Chin Human Rights Organization ya Director, Chin National Council ya Chambiko Hulu Chide, Mr. Peter Yangu, Madhavaka Jamibayan, Lisa Zwabjitayaka. So they say Chin Human Rights Organization, Chin 人権協会 の Director, そして CNC、日本にもあります CNC の顧問でもありますビクター・リアンさんからご挨拶をお願いします。この朝鮮同時に日本市で看到まあと言うのもしえ大学に行くと年々、ね、この人番年が自由でね本有でそのくらいでパウリンスラジオクリアがいろいろなくなばれとても日本数を記念するし2年でね三百多年呢，哪怕六百年不表示的呢，都以东巴的切割呢，就那个保存不平。那种原来，都以东巴做巴雷路，也是俺们的古时候，但阿龙啊，都那个第二个老师是不嘛的嘛，不三不几的呢，有你嘛，你阿来嘛，都以东巴。这里有一个我该是有一个好书我错的是吧比方说我比方说我也有的比方说我比方说我都是哪怕的你呢比方说我比方说我也有的这个有的但是他是一种人有的但是他是一种人有的有的他们是一种人超差，阿那真得看你，但你的苦逼路啊咯，阿那是的，啊，你干啥啦？好啦，是嘛？特别咩，这个路标嘞，比方说真得看你，比方说你就违住了，还是路崩山了嘛？那时候，比方说这个路。会吸引哟，我家密码呗，比瑞西皮吧。哎，比瑞西讲，等你来嘛好，那你来嘛好，你把我那些超市家来看着喽，就那路过嘛的呀，因为伊玛达嘛面那里，对吧？这几位努力嘞，过嘛的努力大力嘞，那个干嘛？天天看呀，对吧？这里我不要了啊！你比超速了咯，没好了不听嘞。那送的苦了，妈的，你屁了嘛不？比瑞士屁那个，不露露，比超速都在啊，老难，哪里被你吸了？这来比瑞士讲苦就恼了，表扬的是鲁迅，三文的伊嘞，七八大嘞。西瓜一嘞，加鲜奶嘞，那苏家咯，就那路单米，全第一咯，好啦，晚上下铺就行的呢，海南个嘛嘞，东单路哈，不嘛是安尼来了，一路他妈过安尼来了的，西边就标价，对呗，是，因为个买个人。那么，伊那个瓦卡呢？那中央单位嘛，多少年的不瓦卡？那老都开始进入过来的台湾的，开始了，没美国这边，呀，也都开了。在比瑞士装备，苦太呢，也蛮难上的，都开的是干包，孤苦，哎，你嘛，怎么都开的呀？都对呢，拿当东西。你都看的我啊，多的嘛，累的，我老好吧。因为透过母鸡哈，你得练好苦哦，哎呀，这个还苦追呢。我理想嘛，你肯定要怎么办哟？啊，你说得对了些没的？怎么说干了呗？可能当哪种了些？我嘛，夜里要盘布变了。变胖，变布，变那他妈样，那你不话的，不给呗。
တရည်လည်းမဟုတ်ဘူးတခါလည်းမဟုတ်ဘူး၃လေးခါ၄လားခါဒါကြာနေကြာလာတဲ့ခါကျတော့လူတွေရဲ့စိတ်လည်းရရရ confidence မရှိတော့ပြီးတော့ကျွန်တော်တို့အရှိတ်ဖက်ကိုကြည့်မယ်ဆိုလို့ရှိရင်အလုံးဖက်ကိုကြည့်မယ်ဆိုလို့ရှိရင်အိန္ဒိယနိုင်ငံမှာကျွန်တော်တို့ချင်းနေဆိုလို့ရှိရင်ခုနှစ်ပေါင်းကျော်လောက်ရှိအဲ့ဒီမှာလည်းမလွယ်ဘူးပြဘောကယုံခံရတာဒီဆောင်းဝင်ရဲ့အတွက်ကိုပဲယုံခံရတာတော်တော်လေးအခက်ခဲရှိအဘိန္ဒာဒစ်မှာကြတော့ရိုဟင်ဂျာပုံမှန်လေးတို့လည်းများအကြာကြီးနေလာတဲ့ခါကျတော့တို့ခင်ဗျာခင်ခင်မှာဒါမှမဟုတ်အဲ့ဒီဘိန္ဒာဒစ်မှာ survival ကလုံးဝမဖြစ်တော့တဲ့ခါကျတော့ဆက်နေကလေးနေနဲ့အဲ့ဒီမင်္ဂလာပြည်လေဟောကြည့်ဖြစ်ပြီးတော့ခိုင်းနေမလေးရှားတွေထွက်ပြီးရတာဒါကိုဒီဘောပီပယ်ဆိုတာမြင်နေဒီခဲ့တဲ့၃လလောက်တော်လေးဆောက်ဒီအရှင်မှာ issue တစ်ခုဖြစ်လာခိုင်းဝင်ကြီးချုပ်တော်မှာတတော်လေးအေးခံရဒီကိစ္စကြည့်အဲ့ဒီဘောကလေးရုံးကပေါ်တဲ့ပြည်လေးကြီးသမုဒ္ဒရာကြီးကိုတခါတဲ့ဆက်တဲ့ကလေးတွေနဲ့ဖြတ်ခါကိုစဉ်းစားကြည့် IDB internally displaced people that 1 million လောက်ရှိမယ်လို့ဒီ free burma ranger ပြောဖြစ်နိုင်ကျွန်တော်ယူကြည့်တယ်ကျွန်တော်တခါဒီကရင် IDB စခန်းတစ်ခုကိုကျွန်တော်သွားကြည့်အထူးထားကျွန်တော်သွားတော့3000ပဲရှိခု5000တော့ရှိပြီလေသမင်းတိုင်းပဲလူတွေကထွက်ပြေးနေတယ် migration ကနေရာတကာမှာဖြစ်တယ်ဆူလူချင်းတွေကကျွန်တော်တို့ပြည်ထောင်စုကြည့်ဟာနေချင်းစရာမရှိတော့ဘူးပြောဆွေးမှုဆိုတာမရှိတော့ဘူး။ဆောက်ဝင်ရေးမဖွလုံတော့ဘူး။တရင်နေရင်မဟုတ်ဘူး။ဖြစ်ပေါ်ကြလာတဲ့ခါကျလူတွေကမခံနိုင်တော့ဘူး။ဒီလူနဲ့ဒီပီထောင်စုကိုတော့စစ်သွားလို့မရှိတော့ဘူးကြည့်လေလို့ကျွန်တော်တို့ပြောနေတာဖြစ်တာ။ဒီလူနဲ့တော့ဒီပီထောင်စုကပုံတရာမမှန်တော့တခုခုတော့ဖြစ်နေ။မားတယ်။သိချာတော့ပေါ့။ဒါလို့ဒီ negative impact ရရှိကျွန်တော်ကချင်းဖြစ်တဲ့အတွက်ကျွန်တော်ချင်းပြည်နယ်ရဲ့အကြောင်းကိုလည်းနည်းနည်းလေးတစ်စိတ်တစ်ဆောင်လေးပြောချင်တယ်ဥပမာချင်းအနည်း90တိုင်းကျွန်တော်တို့ချင်းပြည်နယ်မှာတော့ကချင်းပြည်နယ်မှာလည်းဖြစ်တယ်ဝါရီယာပွင့်နည်း90တိုင်းလာတာတကယ်ထူးခြားတဲ့တရားတစ်မျိုးလေးပဲအဲ့ဒီဝါရီပွင့်တော့အဲ့ဒီအပီးလာအပွင့်လာကျွန်တော်ပြောတော့ဒီကျွတ်ဒီကစားတယ်ဆိုရင်ကျွတ်ဒီကအကောင်20လောက်ငွေလို့ရတယ်လေဆိုတော့တခါလေးကြက်ပွားတယ်ကြက်ပွားတော့ရှိတယ်ကတော့ရတယ်ဖြစ်စီဒီကိစ္စကပြီးခဲ့တဲ့အဲ့50မှာဖြစ်ခဲ့ဘူးလေဖြစ်ခဲ့ဘူးလေကျွန်တော်တို့ပြီးရင်အချင်းပြီးနေချင်းပြီးနေရဟန်းပြီးမြောက်ပိုင်းဒီဝါရီရှိတဲ့နေရာတိုင်းမှာလို့ဖြစ်ဆိုတော့2006လောက်ပိုင်း2009လောက်ပိုင်းနဲ့ကျွန်တော်တို့ပြီးနေမှာဖြစ်လာတဲ့ခါကျတော့ဒီအစာငတ်မခေါပါမှဖြစ်လာတဲ့ခါကျတော့ဒီကိစ္စကိုကျွန်တော်တို့အဆွေရလုပ်တဲ့နားဖားလေဒီလိုခက်ခဲရှိနေဆိုတာလုံးဝမပြောတဲ့ခါကျတော့ပမာပီထဲမှာရှိတဲ့ကုလသမဂ္ဂအေဂျင်စီဒီသူတွေတဲ့ထဲကဖိစီဒီကူညီလို့မရဘူးဘာလို့စချင်းပြင်းနေဆိုတာလဲတကယ်ပဲ restricted area ပေါ့နော်သူကန်တာချုပ်ချင်တဲ့ဒီဒေသဆိုတဲ့အတွက်လူတွေနိုင်ငံတကာသွားလို့မရဆိုတော့အုတ်ချုပ်တဲ့ဆွေရနေနေလေလူတသိန်းလောက်အဲ့ဒါလို့အဆန်ကမခေါင်းပေါင်းမှုဖြစ်နေတာကိုလျှို့ရှုပြီးတော့ဒီကဘာမှာလဲဒီလိုမျိုးပြဿနာရှိတယ်ဆိုတော့မပြောတဲ့ခါကျတော့အဲ့နောက်ဆုံးကျွန်တော်တို့ကိုယ်တိုင်ဒီပြောရနိုင်ငံတကာကိုလိုက်ပြောရအဲ့နောက်ဆုံးကျတော့ဒီ UK ရဲ့အကူအညီနဲ့အခုဒီချင်းပြည်နယ်မှာကျွန်တော်ထင်တယ်မတက်တာလို့နိုင်ငံတကာရဲ့ဖြစ်အားကြောင့်ဒီပြောရမတက်တာလို့ agency World Food Program တို့ UNDP တို့ဒီတော့လုပ်နေတယ်ဒါပေမဲ့ဒီလူမျိုးဖိနေတာအနည်းဆုံး3နှစ်လား5နှစ်ကြာမှ recovery process အကြာ
sunu chi na ga be ma le bi thong su ko ma ngam ne le chi ma be ma le bi thong su se ga di lu be gwa ja stan sunu chi se ni le da la bi thong su be ma le bi thong su ma bi ku tu te mu su ra lo ma yo ta lo lo ma chin ni ne ma sit ta sa tan 50 chi lu yi ya 4 5 yo be si se chi ma sit ta sa tan de ku ye chi ta yin ni yin me chi de ku se yi chi ni ya ai sit ta yi ne tu ba la ye dukkha ya le ni ye le dukkha ma wo chin lo ma well documentation chi အထူးနည်းတော့ပဲဂျန်တဲ့တိုင်းသားဒေသတွေမှာလည်းဖြစ်နေ။နောက်တော့ဒီဒီမှမှာလည်းဖြစ်။ဒါဆိုရင်ကျွန်တော်တို့ EU ဖြစ်နေတဲ့တိုင်းပြည်ရဲ့ပြဿနာဘယ်လိုအဖြေရှာမလဲ